video မစခင်ကျွန်တော်ပြောပြချင်တာကကျွန်တော်ဒီ video တစ်ပုတ်လုံးကိုကျွန်တော်ဖုန်းတစ်လုံးနဲ့ရိုက်ပြသွားဖြစ်ပါတယ်ဒီဗီဒီယိုထဲမှာကျွန်တော်ကကိုယ့်လက်ထက်မှာရှိတဲ့ဖုန်းတစ်လုံးနဲ့ဗီဒီယိုတွေ content တွေဖန်တီးခြင်းနဲ့ cinematic ပဲဖြစ်ဖြစ်ဗျာဘယ်လို video form မျိုးမဆိုကိုယ့်ဖုန်းထဲမှာရှိတဲ့ကင်မရာရဲ့လုံးနယ်စွမ်းအားကိုအကောင်းဆုံးကျွန်တော်ညှိထုတ်ပြီးတော့ဘယ်လိုမျိုးသုံးမလဲဘယ်လိုမျိုး technique တွေနဲ့ဖြည့်ဆွက်ပြီးဖန်တီးမလဲဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာနည်းလမ်းလေးတွေကိုပြောပြသွားဖြစ်ပါတယ်နံပါတ်1ချက်အနေနဲ့ကတော့ line တင်ဖြစ်ပါတယ်line တင်ကကျွန်တော်တို့ရဲ့ဗီဒီယိုထဲမှာဆိုရင်50 80လောက်ထိရေးပါတယ်လို့ကျွန်တော်တို့မြင်တာပဲကျွန်တော်ကဘာအောင်မှာ Apple company လို့ company အကြီးဆိုရင်တော့မှသူတို့ရဲ့ event ကိုiPhone နဲ့ရိုက်ပြတာတို့ပါလို့ဒါ iPhone မှာပါတဲ့ကင်မရာအရင်ကောင်းလို့မဟုတ်ပဲねသူတို့သုံးတဲ့ line တင်တွေကနီးစနစ်ကြပြီးတော့အရင်ကောင်းမလို့ဖြစ်ပါတယ်ကျွန်တော်အဲ့လိုမျိုးပြောလိုက်လို့ line တင်ဈေးကြီးဟာတွေမီးတွေအဲ့လိုမျိုးဆိုလို့မဟုတ်ပါဘူးကျွန်တော်တို့ line တင်ဆိုတဲ့အလင်းရောင်ဆိုတဲ့ကိုမှအိမ်မှာရှိတဲ့ဒီလိုမီးတွေပဲဖြစ်ဖြစ်ဒီလိုစာကြည့်တဲ့lamp လေးတွေပဲဖြစ်ဖြစ်ဖျောင်းနိုင်မီးနဲ့ပဲဖြစ်ဖြစ်ဗျာဒီ line တင်တွေကကျွန်တော်တို့ရဲ့ဗီဒီယိုထဲမှာပြောပြခြင်းနဲ့ဇက်လန်ဇက်ညွှန်းကိုအကြံပြင်းstorytelling နဲ့ပြနိုင်တာဖြစ်ပါတယ်အဆုံးဆုံးဗျာညဘက်ဆိုတဲ့ sense ကိုရိုက်တယ်ဆိုရင်တော့မှကျွန်တော်တို့ line တင်ဆိုတဲ့မီးကိုသုံးပြရဖြစ်ပါတယ်အဲ့ဒီအချိန်မှာလာတာနေရလားဘယ်လိုမျိုးမှောင်မိုက်နေရလဲဘယ်လိုမျိုးစသဖြင့်ပေါ့ဒီလိုမျိုး line တင်ကအလောက်ထိရေးကြည့်ရဖြစ်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ဒီ line တင်ဆိုတဲ့အကြောင်းအရာမှာတင်key light ဆိုတဲ့အကြောင်းကိုခင်ဗျားတို့ကိုရှင်းပြမျှဝေချင်ပါတယ် key light သုံးပြတဲ့ပုံစံဟာဘယ်လိုဗီဒီယိုမျိုးမှာမဆိုဗျာဒီလိုမျိုး talking head video ဖြစ်စေ cinematic video ဖြစ်စေကြော်ညာဖြစ်စေ product showcase ဖြစ်စေဘယ်လိုဗီဒီယိုမျိုးမှာမဆိုကိုပြချင်တဲ့ subject ဖြစ်စေလူတစ်ယောက်ဖြစ်စေအရာတစ်ခုခုကိုဥတီပြီးတော့တည်ထွန်းထားတဲ့အရာမျိုးဖြစ်ပါတယ်အဲ့ဒါမှကိုကဒီကိုရဲ့ဗီဒီယိုထဲမှာဒီပစ္စည်းကိုကိုကညွှန်ပြချင်တာဆိုတာမျိုးကိုstorytelling ကောင်းကောင်းနဲ့ပြောပြနိုင်မှာဖြစ်ပါတယ်အကြမ်းများအပြင် key light ကိုပြချင်တဲ့ subject ဖြစ်စေလူတစ်ယောက်ဖြစ်စေ45 degree လောက်စောင်းပြီးတော့ထားပေးရမှာဖြစ်ပါတယ်ဒီလိုမျိုးမီးလေးဖြစ်ပါတယ်ဒါကတော့ကျွန်တော်ဘာသာဖန်တီးထားတဲ့မီးဖြစ်ပါတယ်ခင်ဗျာပြီးတော့ကအတူချုပ်ပြောပြရမယ်ဆိုရင်ကိုရဲ့ talking head video ရိုက်တယ်ဆိုရင်နောက်မှာမီးလှလှလေးတွေရောင်စုံလေးတွေထည့်တာပဲဖြစ်ဖြစ်ကိုထည့်ခြင်းရင်ထည့်လို့ရတယ်ပြီးတော့ကိုမြင်တာခံစားတတ်တဲ့လောက်မီးတွေကိုကြိုက်တဲ့လိုမျိုးခမည်းရဲ့နုပညာစမ်းရှိတဲ့လောက်ခမည်းလှတယ်လို့ထင်တဲ့လောက်မီးတွေကိုထည့်လို့ရပါတယ် art ဆိုရ creation မှာ limit တွေ law တွေကလုံးဝအတည်တကျအမြဲတမ်းမှန်ကန်နေမှာမဟုတ်လို့ကျွန်တော်တို့ထင်တာပဲပေါ့နော်နံပါတ်2ချက်အနေနဲ့ကတော့ composition ဖြစ်ပါတယ်composition ဆိုတာကိုဗီဒီယိုထဲမှာပြချင်တဲ့အရာကိုဖြစ်စေအမျိုးကို font တစ်ခုချပြီးတော့မြင်းနေစီးတွေနဲ့အတီတကျစီကန်တကျပုံဖော်ဖန်တီးယူတာဖြစ်ပါတယ်ဥပမာဒီလိုမျိုး talking head video ဖြစ်နေဆိုရင်တော့မှကိုပြချင်တဲ့ subject ကအလဲတက်တက်မှရှိနေပို့ပြီးတော့ကြည့်ကောင်းမယ်ဒါမှမဟုတ် rule of thumb ဆိုတဲ့ဒီဘေးနားလေးမှာအဲ့လိုမျိုးလေးရှိနေဆိုရင်လည်းအတန်တက်ကြည့်ကောင်းနေမှာဖြစ်ပါတယ်ဒီလိုမျိုးပါအဲ့ဒီမှာကိုက composition အကြောင်းတွေကိုတည်တည်ချာချာလေးလေ့လာရမှာဖြစ်ပါတယ် composition ထဲမှာဆိုရင် golden ratio တို့ rule of thumb တို့ center တို့ဒီလိုမျိုးပြအင်္ဂလိပ်လိုနဲ့မမှတ်နေပါနဲ့ကိုယ့်ရဲ့ပုံရိပ်တွေမှာမြင်းနေတာတစ်ဖြောက်တစ်ဖြူတည်းဖြစ်နေတာမျိုးမြင်းပြိုင်လားကောက်ကွေလေးလားဘယ်လိုမျိုးအဲ့ဒီမြင်းတွေနဲ့ကိုယ့်ရဲ့ဗီဒီယိုမှာပါတဲ့ပုံရိပ်တွေကိုအမျိုးသေးသေးချာစီးစနစ်ကြလေးဖန်တီးယူတာမျိုးဖြစ်ပါတယ်အဲ့ဒီချိန်သူကဒီ composition form နဲ့ဝင်နေရဆိုရင်လူတရားရဲ့မျက်လုံးကနေလှတယ်ဆိုတဲ့ခံစားချက်ကိုဖြစ်ပေါ်စေရမယ်ဖြစ်ပါတယ်နံပါတ်3ချက်အနေနဲ့ကတော့ camera movement ဖြစ်ပါတယ် camera movement ဆိုတဲ့အတိုင်း camera ရွေးရှာမှုပေါ့လေပမာလိုဘာသာပြန်ရင်တော့ဒီလိုမျိုး talking head video မှာဆိုရင်တော့ဒီ camera movement တွေကတိတ်ပြီးမလို့အပ်ဘူးဆိုပေမဲ့B-roll တွေကိုပေါ်ပြတဲ့ချိန်ကျရင်ဆိုရင်တော့ camera movement တွေပါတယ်ဆိုရင်ပို့ပြီးတော့မိုက်တယ်အထာကျတယ်လို့ကျွန်တော်တို့မြင်ပါတယ်ဒီ camera movement တွေကိုလေ့လာခြင်းနဲ့ဆိုရင်Hollywood ရုပ်ရှင်တွေဘယ်ရုပ်ရှင်မဆိုဗျာရုပ်ရှင်တွေများများကြည့်မှကျွန်တော်တော့အကြံပေးခြင်းပါတယ်ဒီရုပ်ရှင်ထဲမှာဆိုရင်ဒီ camera movement တွေနဲ့ကိုယ့်ရဲ့ပြခြင်းတဲ့ story တွေကိုတေချာပြနိုင်တာမျိုးထီတောင်ဆွမ်းပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့အခုလို beginner တွေဆိုရင်ဒီ camera movement technique ကိုတည်တည်ချာချာလေးနီးစနစ်ချာချာသုံးသပ်ဖို့ရေးကြီးပါတယ်တကယ်လို့မဲ့သုံးမတက်လို့ camera movement တွေကမမှန်လို့ဆိုရင်ကြည့်ရတဲ့သူတွေအတွက်တော်တော်လေးခေါင်းမူပြီးတော့မျက်လုံးနှံ့နိုင်ပါတယ်ခင်ဗျာနံပါတ်4ချက်အနေနဲ့ကတော့ကျွန်တော်တို့ဖုန်းထဲမှာပါတဲ့video promote
ဆိုတဲ့ manual mode ကိုပြောင်းပြီးတော့ရိုက်စေချင်ပါတယ်manual mode ဆိုတဲ့ကသူက auto mode လို့ပေါ့လေနော်manual ဆိုတဲ့အတွက်ကိုအလင်းရောင်တွေကိုတိကျချိန်ယူလို့ရမယ် white balance တွေတိကျချိန်လို့ရမယ်shutter speed တွေဘာညာကိုတိကျကိုဖန်တီးခြင်းတယ်လို့ကိုယ့်ရဲ့ video တွေကိုဖန်တီးယူနိုင်မှာဖြစ်ပါတယ် okay တကယ်လို့ပေါ့နော်ကိုယ့်ရဲ့ဖုန်းက video ရိုက်တဲ့ချိန်ကျရင် pro mode တွေပါရိုက်မို့အဆင်မပြေဘူး support မလုပ်ဘူးဆိုရင်ဒီရိုး video ရိုက်တဲ့နေရာမှာပဲဖုန်းရဲ့ screen နားလေးကိုကြာလေးဖိပြီးသွားပြီဆိုရင်အဲ့ဒီမှာexposure အမျိုးအလင်းရောင်ချိန်တဲ့အရာလေးပေါ်လာမယ်အဲ့ဒီဟာမှာ top ပုံစံလေးကိုနှိပ်ပြီးတော့တော့ခတ်ထားပြီးတော့ကိုလိုချင်တဲ့အလင်းရောင်နေရာမှာထားပြီးတော့ရိုက်မှုကျွန်တော်ကအကြံပေးချင်ပါတယ်ဒီလိုမျိုးလို့တော့မှာကိုယ့်ရဲ့ဗီဒီယိုထဲမှာအလင်းရောင်တွေကမှိန်လိုက်လင်းဝါလိုက်မှိန်လိုက်လင်းဝါလိုက်မဖြစ်မှာပေါ့နော်ဒီလိုမျိုးရိုက်လို့ရပါတယ်တကယ်လို့ပေါ့နော်ကိုကကင်မရာတွေပါတယ်မဝယ်နိုင်သေးဘူးဆိုရင်တော့မှကိုယ့်ရဲ့ဖုန်းနဲ့ပဲကင်မရာရဲ့အခြေခံဖြစ်တဲ့ exposure triangle တို့ဗီဒီယိုရိုက်တဲ့ချိန်ကျရင် favorite ရဲ့နှစ်ဆ shutter speed ကိုထားတာမျိုးဒီလိုမျိုးတွေကိုတေချာလေးလာထားမှုကျွန်တော်တော့အကြံပြုချင်ပါတယ်ဒီဟာမှပဲကိုယ့်ရဲ့ဖုန်းထဲမှာပဲဒီကင်မရာတွေမှာဖန်တီးသလိုမျိုး setting တွေကိုတေချာပြောင်းရွှေ့ပြီးတော့ manual mode နဲ့ကောင်းလေးဖန်တီးနိုင်မှာဖြစ်ပါတယ်ခင်ဗျာဒီအကြောင်းမှာတော့ iOS သမားတွေလည်းတင်ကောက်တစ်ခုရှိပါတယ် iOS မှာ Blackmagic ဆိုတဲ့လုံးဝ fee ပေးသုံးလို့ရတဲ့professional camera app တစ်ခုကိုသုံးပြီးတော့အများကြီးဖန်တီးယူလို့ရပါတယ်ဒီ app ထဲမှာဆိုရင်တကယ်ဈေးကြီးရဲ့ကင်မရာတွေမှာသုံးသလို setting တွေကိုကျွန်တော်တို့စမ်းကလစ်ကြည့်ပြီးတော့ဖန်တီးယူလို့ရမှာဖြစ်ပါတယ်ဒါပေမဲ့ Android တွေမှာကြတော့ကျွန်တော်အဲ့လိုမျိုး app တွေကိုresearch လုပ်ကြည့်တယ်ဒါပေမဲ့ပတ်စံပေးသုံးရတဲ့ app တွေတော်တော်လေးများပါတယ်ဒါပေမဲ့ပြီးတော့တေချာလေးသုံးလို့လည်းမကောင်းလို့ကျွန်တော်လည်းမြင်တယ်ဗျာကျွန်တော်မသိလို့လည်းဖြစ်နိုင်တယ်ဒါကြောင့်မို့ဒီဗီဒီယိုကြည့်နေသူတွေသိတဲ့လူရှိရင်လည်းကျွန်တော်ကို comment အောက်မှာဝင်ရောက်ပြီးတော့မျှဝေပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ကအခုဗီဒီယိုတင်ကျွန်တော်ရဲ့ Android phone လေးနဲ့ရိုက်နေတာဖြစ်ပါတယ်။နံပါတ်5အချက်အနေနဲ့ကတော့ကိုသုံးပြီးရိုက်မဲ့ဖုန်းရဲ့ကင်မရာကိုဗီဒီယိုမရိုက်ခင်တေချာလေးတန့်ရှင်းပေးမှု clean လုပ်ပေးမှုကျွန်တော်လည်းအကြံပြုချင်ပါတယ်။ဒီအချက်ကတော်တော်လေးရေးကြီးတဲ့အချက်ဖြစ်ပါတယ်ခင်ဗျာကင်မရာ setting တွေဘယ်လောက်ပဲမိုက်နေပါစေကိုယ့်ရဲ့ကင်မရာနဲ့ထွက်လာတဲ့ရုပ်ထွက်က clean မဖြစ်နေဘူးမကြည်နေဘူးဆိုရင်ကြည်ရဆိုးနေမှာဖြစ်ပါတယ်စကားမဆက်အနေနဲ့ပြောချင်တာကကျွန်တော်အပေါ်မှာပြောသွားတဲ့အချက်တွေအကုန်လုံးကသူ့ချက်နဲ့သူရေးကြည့်ရဖြစ်တဲ့အတွက်ကိုကဒီ sense တွေအကုန်လုံးကိုပေါင်းပြီးတော့ဗီဒီယိုတွေဖန်တီးမယ်ဆိုရင်ပိုမိုကောင်းမွန်တဲ့တာမန်ထက်ပိုကောင်းတဲ့ဗီဒီယိုတွေကိုဖန်တီးနိုင်မှာလည်းဖြစ်ပါတယ်ပြီးတော့ကိုဖုန်းကနေ support လုပ်တဲ့video resolution ကိုအမြင့်ဆုံးမှာပဲထားရမှာကျွန်တော်တို့အကြံပေးချင်ပါတယ်ကိုဖုန်းက 1080p ပဲ support လုပ်ရင်လည်း 1080p မှာပဲအမြင့်ဆုံးresolution ကိုပဲရွေးလိုက်ပြီးသွားပြီဆိုရင် 4K ဆိုလဲ 4K ထိ support လုပ်တယ်ဆိုရင် 4K ထိတင်ပြီးတော့ကျွန်တော်ရိုက်ဖို့အကြံပေးချင်ပါတယ်ထပ်ပြီးနောက်ဆုံးအနေနဲ့ဖြည့်ဆွက်ပြောပြအကြံပေးချင်တာကကျွန်တော်တို့ video ရိုက်တဲ့အခါမှာ storytelling ဆိုတာအရင်ကိုရေးကြည့်ပါတယ်ကျွန်တော်အဲ့လိုမြင်တယ်ပေါ့နော်တခြားသူတွေလည်းအဲ့လိုပြောတယ်ပေါ့ storytelling ဆိုတော့ကျွန်တော်ဗမာလိုဘာသာပြန်နေချင်ကြရင်ကိုပြောချင်ပြချင်တဲ့ဒီဗီဒီယိုရဲ့ဇက်လန်ဇက်အိမ်ပြောပြပါဗျာအဲ့တော့တချို့ကပေါ့နော်ဒီမီးရောင်တွေနဲ့ပဲဇက်လန်ကိုပြောပြတာမျိုးရှိတယ်ဥပမာလင်းရောင်မှောင်နေတယ်ဆိုရင်ဝမ်းနဲ့တင်ငင်တာမျိုးလည်းဖြစ်နိုင်တယ်ကြောက်စရာမျိုးလည်းဖြစ်နိုင်တယ်အနီရောင်ဆိုရင်ရဲရင်ချင်းတို့ horror movie တွေမှာပါနေမှာတုံးတယ်ဗျာဒီမျိုးဒီအယောင်တွေနဲ့တင်လဲ storytelling ပြောပြနိုင်တယ်ပြီးတော့ကင်မရာ movement ဒီကင်မရာ movement တွေနဲ့ပဲကင်မရာ movement အမြန်သွားနေတာတို့ဘာညာဆိုရင်ပြေးပြီးတော့ရှုပ်ရှက်ခတ်နေတာမျိုးကိုဇက်အိမ်မြင့်နေတာမျိုးကိုပြောပြနိုင်တာတွေရှိတယ်ပြီးတော့ကျွန်တော်အပေါ်မှာပြောသွားတဲ့ shutter speed တို့ဘာညာဆိုရင်လည်း shutter speed ကို short ပြီးရိုက်မယ်ဆိုရင်ဝေဝါးဝါးတွေဖြစ်နေပြီးတော့ဒါခေါင်းမူးနေရလားဘာညာစသဖြင့် storytelling ကိုဇက်အိမ်ကိုပြောပြနိုင်မှာဖြစ်တယ်လို့storytelling ကဘယ်လောက်ထိဇက်လန်ဇက်အိမ်ကိုကြွားစေလဲဆိုတာကိုကျွန်တော်ဥပမာတစ်ခုပြောပြရမယ်ဆိုရင်ကျွန်တော်ကြည့်ဘူးတဲ့1917ဆိုတဲ့စစ်ကားဗျာစစ်တိုက်တဲ့ဒုတိယကမ္ဘာစစ်လားပထမကမ္ဘာစစ်လားမသိအဲ့ဇက်ကားထဲမှာဆိုရင်သူတို့စစ်သား2ယောက်ကရန်သူတီနေရောက်သွားတဲ့ချိန်မှာရန်သူတဲ့ဒီနေရာမှာလုံးဝတယောက်မှမရှိတော့ဘူးဇက်ကားလည်းတခုံးမှမပြောပါဘူးအဲ့အခန်းမှာဆိုရင်ပြီးတော့အဲ့အခန်းမှာမီးဖို့လားမသိဘူးခွက်တစ်ခုတည်းမှာမီးသွေးခဲတွေကမီးရဲနေသေးတယ်စကားတခုံးမှမပြောပါဘူးเนาะဒါပေမဲ့ကျွန်တော်တို့ကြီးတဲ့လူတွေနဲ့သိတဲ့တခုကအေးရန်သူတွေကဒီနေရာနေထွက်ခွာတာတိတ်မကြသေးဘူးမီးအောင်မငြိမ်းသေးဘူးစသဖြင့်ဒီလိုမျိုးပြောပြနိုင်တာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုတွေရုပ်ရှင်တွေဖန်တီးတဲ့သူတွေကကို storytelling ကောင်းရင်ကောင်းတယ်လို့ကြည့်ရှုသူတွေရဲ့ရင်ထဲမှာပို့ပြီးတော့ဆွဲမြဲစေတယ်ကောင်းတယ်လို့
definition ဖွင့်လာမျိုးဖြစ်ပါတယ်အဲ့တော့ဒီ video လေးကိုကြည့်ပြီးတော့ခင်ဗျားတို့ဖုန်းထဲမှာရှိတဲ့ကင်မရာကိုအကောင်းဆုံးဒီလို technique လေးနဲ့သုံးပြီးတော့အကောင်းတဲ့ video တွေဖန်တီးနိုင်ပါလို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာအများကြီးလည်းဖန်တီးနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်အဲ့တော့ဒီ video လေးကကြိုးရှိတယ်ဆိုရင်ကျွန်တော်တို့ small creator ကို like and subscribe လုပ်ပါပြီးတော့support လုပ်ပါပေးလို့ရပါတယ်ခင်ဗျာအားလုံးပဲပုံမှန်နေမယ် peace